ကိုချင်အားစတင်ပြီးတော့ Classic HomeMart စတင်ဖွင့်လေကြောင်းကြီးညာအပ်ပါတယ်ခင်ဗျာ Classic HomeMart ထဲမှာအဓိကဝန်ဆောင်မှုကအမားတို့ကကြတော့ one stop service ကိုအမားတို့က focus လုပ်တယ်ဒါအမားတို့ကိုယ်တိုင်တင်သွင်းထားတဲ့ product တွေအပြင်အမားတို့ဒီနိုင်ငံမှာရှိနေတဲ့တကယ့်ကို quality wise product တွေနဲ့လည်းအမားတို့ collab လုပ်ထားတာလေးတွေရှိတာပေါ့ designer တွေ developer တွေ contractors တွေဆိုတော့အဲ့ဒါတွေနောက် hotel project တွေ resort project တွေအဲ့ဒါလေးကိုအမားတို့က one stop service အနေနဲ့ fulfill လုပ်ဖို့အတွက် plan ထားတာပါအဲ့ဒီရွေးချက်နဲ့ပဲအမားတို့ကဒီ HomeMart ကိုဖွင့်ရချင်တူပါတယ် ရည်ရွယ်ချက်ကအမားတို့ပေါ့နော်တနေ့နေ့အရင်က residential နဲ့ commercial လုပ်ငန်းလေးတွေ project လေးတွေကိုပေါ့နော်ကိုယ်တိုင်ကိုယ့်အတွက်ကိုပေါ့နော်လုပ်ဖြစ်တယ်ပေါ့အခက်အခဲပြဿနာမှာကတ်မှာဖြစ်လဲဆိုတော့ အဲ့ဒါဒီလိုအချက်လေးကိုဖြည့်ဆည်းဖို့အတွက်ကိုအမားတို့ကနေပြီးတော့အဓိကဒီ HomeMart ကိုဖြည့်ရချင်းဖြစ်တာပေါ့เนาะအမားတို့အနေနဲ့ service furnish လုပ်ပေးနိုင်တာကကြတော့ဒီ classic HomeMart ထဲမှာ quality wise ပေါ့ market requirements ပေါ့အဓိကအမားတို့ fulfill လုပ်မဲ့ target market တွေကကြတော့ဒီ designer တွေ developer တွေ contractors တွေဆိုတော့အဲ့ဒါတွေနောက် hotel project တွေ resort project တွေအားလေးမှာတော့ ကလပ်စစ်ဟောင်းမှာကျတော့ကျွန်တော်တို့ဒီမှာပရီမီယံကွာလီတီတွေတော်တော်များများပေါ့ဒီတွဲပြီးတော့ကျွန်တော်တို့လည်းပေါင်းဖက်ပြီးအလုပ်လုပ်ရတယ်အစီအရွေးအင်တီရီယာမှာအရင်ရေးချီတဲ့ဟောလို့ဆိုရင်ဟာမပါမဖြစ်အရာဖြစ်တော့အားလုံးနဲ့လက်တွဲပြီးပူးပေါင်းရတယ်အရင်ဝန်သားပါတယ်ဒီကလပ်စစ်ဟောင်းမှာဆိုရင်တော့အခုဒီပေါ်လီတက်ပေါ့ဒီလမနိတ်တွေထပ်သွင်းလာရှိတယ်တခြားပိတ်တွေအသစ်တွေတွေ့
CLASSIC HomeMart အနေနဲ့အမတို့တကယ်ကို authorized distributor ယူထားတဲ့ဥက္ကစာလေးတွေရှိတာပေါ့နော်ဆိုတော့အဓိမာပထမဆုံးဘရန်တစ်ခုကတော့ဒီ Polytech Laminates ပေါ့နော်အမတို့က Australia technology ကိုအခြေခံပြီးတော့မလေးရှားနိုင်ငံမှာထုတ်လုပ်ထားတဲ့အာဩစတြေးလျနဲ့နိုင်ငံရဲ့ထိပ်တန်းဘရန်တစ်ခုဖြစ်တဲ့ Laminate sheet တွေဖြစ်တဲ့အဓိကတော့ဘယ်လိုနေရာတွေမှာအမတို့ကတွဲသုံးနေရှိတယ်ဆိုရင်ဒီ commercial residential project တွေမှာသုံးနေရှိတယ်အာဒီအမတို့ပြောမယ်ဆိုရင် hotel ရဲ့ counter top တွေ kitchen top တွေ များတော့ဒီတော့မများနေရာတွေမှာ Laminates တွေအသုံးနေရှိတာပေါ့เนาะသူမှလည်းပက်တန်သုံးဟာကျော်ရှိတယ်ဆိုတော့ရွေးချယ်စရာလည်းအများကြီးရှိတယ်နောက်တစ်ခုကအမားတို့တင်ထားတာကစုစုကမလေးရှားနိုင်ငံကနေပြီးတော့တင်ထားတဲ့စုစုကမှတ်တစိတ်တက်ချာကုတ်လေးဖြစ်ပါတယ်ဒါအမားတို့ပထမအမားတင်တဲ့ဒါအမားတို့ပထမဆုံးပဲမြန်မာနိုင်ငံမှာတင်ထားတာဖြစ်တယ်ဆိုတော့သူအမားတို့ရှိမှာကပက်တန်ဆိုရင်လည်းစုံစုံလေးလေးရှိတယ်တချို့တက်ချာကုတ်တွေဆိုရင်အမားတို့ဒီမ
shimmering pare effect le de para shi de pi wa phang chwa effect pa bi lo shimmering go twae ya para le de shi de to lo pattern song design song color song go amaro di amaro classic home ma a ko ko ye sait jet way nai na bo no so ma a chang stretcha di tetcha ko lo pyo lai mae so yin di suzuka tetcha ko ma pattern le to lo song le twae chang interior design ni ye interior designer ri adika bo no thru ye design concept di ma thae twin sin sa pi lo creation mind go di ka tha pi lo thru lo yu lu ya da bo no အဲ့ဒါကိုဆိုရင်ဒါအထူးစီစဉ်ရတဲ့ပရိုဂရမ်ရှိတဲ့ရရှိတဲ့ပါဖြစ်ပါတယ်
amaro ka di classic home mat hema adi ka wun sa mu ka amaro a jaro one stop service ko amaro focus lut de da amaro ko rai tin twin thar de product di apin amaro amaro di nai nge ma shi ni de de ke ko quality wise product di de ne le amaro collab lut thar a le di shi da bo adi ka one stop service pyo de nya ma amaro a ceiling no flooring no wall ko bo no da ri akon pa me lighting ba pa ma bo no so ro de ke amaro myama nai nge ma quality phit ni de brands di toro mya mya brands တွေထဲမှာအမားတို့ကလည်းအမားတို့နဲ့လက်တွဲပြီး collab လုပ်ထားတဲ့အဲ brands တို့တွေလည်းရှိတာပေါ့နော်အဓိကပြောမယ်ဆို wellness တို့ gyprock တို့ shera တို့ပေါ့နော်အာပြီးတော့ ecolex တို့ပေါ့ euro pipe တို့ပေါ့ဒါတွေဒီအမားတို့နဲ့ဒါလက်တွဲလုပ်နေတဲ့ brands တွေဖြစ်တာပေါ့နော်ဆိုတော့ဒီ brand တွေတွေကအဓိကဒါအမားတို့က project sector ကို focus လုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ quality တိုက်နှစ်သက်တဲ့အာဒီ clients တွေအနေနဲ့အာအမားတို့ဒီဒီ classic home မှာ product wise ပေါ့ quality wise product တွေကို one stop service အနေနဲ့လေအမားတို့ဝန်ဆောင်မှုလေးတွေပေးဝမယ်ဆိုတဲ့အကြောင်းကိုလည်းအမဒီကနေပြီးတော့ပြောချင်ပါတယ် Classic Homemart ကိုအမား okay ပေါ့နော် Classic Homemart ကနေပြီးတော့ဘလိုပစ္စည်းလေးတွေလိုချင်တယ်ဘာလေးတွေလိုချင်တယ်ဆိုတော့အမားတို့မှာ Facebook page လေးတွေရှိပါတယ်ဆိုတော့ Classic Homemart ဆိုတဲ့ Facebook page လေးမှာလည်းဝင်ရောက်လေ့လာနိုင်တယ်လို့ကဲ inquiry တစ်ခုခုကိုလိုချင်တဲ့ project လေးတွေရှိတယ် inquiry sector တစ်ခုရှိတယ်ဆိုရင်လည်းအမားတို့ကို direct call လေးခေါ်ပြီးတော့လည်းဆက်သွယ်နိုင်တယ် Viber message Viber ကနေလည်းအမားတို့ကနေပြီးတော့ detail လေးတွေကိုပြောပြပေးပါတယ်ရှင်ဒီကကျတော့အမတ်ခွနစ်ဘရင်တော်လန်တောင်တကုံမြို့နယ်26ရက်ကွာပေါ့နော်ဒီမြရမုံအေရရှင်ကိုဒီလိုလေးပွဲလေးလာတဲ့အတွက်ကြောင့်အားလုံးနဲ့လည်းတွေ့ရတာဝမ်းသာတယ်။ Classic လေးဒီထက်မကပို့ပြီးအောင်မြင်ပါစေ။ပို့ပြီးအောင်အောင်ပါစေလို့ကျွန်တော်ဒီကနေ့ဆုတောင်းပေးပါရစေ။ Classic ဆောင်မဲ့ရေရှည်အောင်မြင်ပါစေဗျ။ပြီးတော့ဆိုင်ခွင့်တွေလည်းအများကြီးပွင့်နိုင်ပါစေ။ဒီထက်လည်းပို့ပြီးတော့အတော် update ဖြစ်တဲ့ PC တွေအများကြီးပွင့်နိုင်ပါစေ။